Arojan Bramalaban, Jama Jinha, Lazi de Bawa, Amiran Jama Nibugo, Mimi Nitaya Bowen Jangani, Lalin de Gujanine, the Bawa Adin and Riga, Tawe Piwa Shubin and Nisurago, Tinti Badala. The Bawa Adin and Rigo, don't you be all, Jama Idu Yashina made a Joji Suri a Jango, the Bawa yet less of a season and eating serve with Domawa. Diganima, the Bawa Adin and Pite, subject the Joji Suya a Jango, then serve with Domawa. Subjetimaga, vitamin C, K, A, Bawemido, Ting it, Guru, Ingari, Jamaico, Gamosi Nibari. A summer day, Nalon Yoga, Chipwamu, and the Ego Yota Sinai, Jamaica, Gamosi, and the Occidents, Bamana, Yaswa Bawemari. D, Counterchan Kite Yoga Go Tata Sinai, Menasa Soma, Subjeti Choyga, Ting it, Counterchan Kite Yoga Go Tata Sinai, and don't see the new way. စပြည့်တည်ရဲ့အချို့ရည်နဲ့စပြည့်တည်အစေကကောင်းတဲ့ချမ်းကြိုက်တဲ့ရှောကကိုတတ်တာပို့အတွက်ကူညီပေးနိုင်ပါတယ်။နင်းရှင်းချက်ရှောကကိုတတ်တာပို့ကူညီနိုင်ပါတယ်။စပြည့်တည်မှာပါဝင်တဲ့ရှည်တဲ့ပမာဏကအဆုတ်ကိုရှည်တဲ့ဖြည့်ပေးနိုင်တဲ့အတွက်ရှင်းချက်ခြင်းကိုရကြစေနိုင်ပါတယ်။စပြည့်တည်မှာပါဝင်တဲ့ထက်သမျိုးကပန်းနာရှင်းချက်ကိုကုသပေးဖို့အတွက်ကူညီပေးနိုင်ပါတယ်။သုံးနှလုံးသားမှာရ
ကျွန်တော်တို့ရဲ့အတွက်သွေးခွဲခြင်းကိုကာကွယ်ပေးနိုင်ပါတယ်။ဒါကြောင့်နှလုံးလျှောကဖြစ်ပွားစေနိုင်တဲ့အန်တီရက်ကိုနှဲပါစေနိုင်ပါတယ်။လေ၊ရှင်သားကင်ဆာကိုကာကွယ်နိုင်ခြင်း၊စပြည့်သည်မှာပါဝင်တဲ့အန်တီအောက်ဆီဒန့်တွေကကင်ဆာရောဂါတော်တော်များများကိုကာကွယ်ဖို့အတွက်ကူညီပေးနိုင်ပါတယ်။ငါ၊အရိုးကျန်းမာရေးကိုကူညီနိုင်ခြင်း၊စပြည့်သည်မှာကကောပါ၊တန်တက်၊မက်ဂနီးစတက်တွေပါဝင်လ
globulin လို့ကွန်ပေါင်းတစ်မျိုးပါဝင်နေပါတယ်။အဲဒီကွန်ပေါင်းကလူတွေရဲ့ကိုလက်စထရောပမာဏကိုရော့ကျစေနိုင်တဲ့အဆွမ်းရှိပါတယ်။ခနဲ့ဝမ်းချောက်ခြင်းကိုကာကွယ်နိုင်ခြင်းစပြက်သီးမကတကြား cellulose organic acid စတာတွေပါဝင်တဲ့အတွက်ဝမ်းချောက်ခြင်းကိုသက်သာစေပါတယ်။ဝမ်းချောက်ခြင်းအတွက်အကောင်းဆုံးဆေးတစ်မျိုးလည်းဖြစ်ပါတယ်။ရှင်ကြောက်ကကျန်းမာရေးအတွက်ကောင်းခြင်းစပြက်သီးမက uric acid တွေကိုရော့ကျစေတဲ့အပြင်ခန္ဓာကိုယ်က acid ဓာတ်တွေကိုဖယ်ထုတ်ရမှာကူညီပေးနိုင်ပါတယ်။ပါဝင်တဲ့ရေဓာတ်ပမာဏကလည်းများပြားတာကြောင့်မို့လို့ uric acid တွေရော့ကျရမှာလည်းကူညီပေးနိုင်ပါတယ်။စပြက်သီးရဲ့အဆစ်ကလည်းကျန်းမာရေးအတွက်အသုံးဝင်တာမို့လို့စပြက်သီးစားတာအဆစ်ကိုလွတ်ပြစ်နေပြီเนาะဒီကနေ့ကစပြီးစပြက်သီးအဆစ်ကိုပါစားဖို့မမေ့နေတော့เนาะအခုတင်ဆက်ပေးခဲ့တာကသဘာဝသီးနှံဖြစ်တဲ့စပြက်သီးရဲ့အကျိုးကျေးဇူးရအကြောင်းတွေကိုတင်ဆက်ပေးသွားခဲ့တာပါနောက်တစ်ပတ်သဘာဝရဲ့လက်ဆောင်အစီအစဉ်ကနေဘယ်သဘာဝအသီးနှံရဲ့အကျိုးကျေးဇူးရအကြောင်းတွေကိုတင်ဆက်ပေးသွားမှာလဲဆိုတာကိုစောင့်မျှော်နားဆင်ဖို့ဖိတ်ခေါ်ရင်းနဲ့ဒီတစ်ပတ်ရဲ့အစီအစဉ်ကနေနှုတ်ဆက်လိုက်ပါတယ်ကြည့်ရှုအားပေးခဲ့ကြပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်